အော်တိုမာလာဆနေရက်နေ့မြန်မာစံတော်ချိန်မိုးလေးတနားခွဲချိန်တိုက်ထွာချက်များအရာဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာအော်တိုဘာလာ၁၄ရက်နေ့မှာလေပြင်းရနှင့်ရွှေဝတ်တက်ကိုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းထားကြောင်းမိုးလေဝသနှင့်ဇလဗေယျညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ထားပါတယ်ရှင်။